ဟဒီခွန်တရားဟဟဒကပရိသကထံပန္နတုဟဒကအိမမဟာတေပရိသတေငနာတိဟဒကတခါတော့ဟဒကတေတရားတိအယံပရိသတေပရိသတေကမဟာတိခောမြတ်လှတိတာလင်တိတောဟဒကခြေသဟဒကတွင်တိကထံဘေဘုံဘေဘံပဏိလအဖြင့်အိမမဟာတေပရိသတေကြီးကျယ်မြင့်မြတ်နေတဲ့ပရိသကိုသင်္ကနာတိချင်းမြောက်ပါသနိ ဒီတဟတကသိရဲ့နောက်လေပြိတ္တတွေကသိများတယ်သိပြီးတော့လေကြည်ကျင်းမြင့်မြတ်တယ်ဒီလိုကြည်ကျင်းမြင့်မြတ်ပြီးတော့မြတ်ပြနေတဲ့ပြိတ္တတွေကိုသင်ခြေသားတွေဘယ်ပုံဘယ်ပန်းဗဏိလအဖြစ်ချင်းမြောက်ထားတယ်လေလောကမှာအကျွေးအရင်ဆိုတော့ကချွေမှယန်နေဆိုတဲ့စကားလေးတခုမရှိဘူးလားရှိတယ်ဒီစကားကမှန်ပါတယ်နော်ဒီခါမှာဟတကကဘာပြောလဲဘာလျှောက်ထားလဲ ယာနိမာနိပန္တိဘဂဝတ္တတေတိတ္တနိသတ္တရိသင်္ဃဝုထုနိဒေဟဟံအိမမဟာတိပရိသတ်သင်္ဃနာမိဗန္တိဘုဒ္ဓေနိဝံထုနိဒုက္ခရောမူပါပေသောမြတ်စွာဘုရားဘဂဝတ္တဘုဒ္ဓေချောပတ်သကင်းဖျားရှင်တိတိတ္တဏိဟောကြားပြတ်သောဆုံးမတော်မူအကုန်သောယာနိမာနိသတ္တရိသင်္ဃဝုထုနိဤသင်္ဃဝုထုတရား၄ပါးတို့သည်အထိရှိကြပါကုန်၏ဟံဖျားတပိတော်သည် ဒေဟဟံအိမမဟာတိပရိသတ်သင်္ကနာမိဗန္တိဘုဒ္ဓေနိဝံထုနိဒုက္ခရောမူပါပေသောမြတ်စွာဘုရားအဟံဖျားတပိတော်သည်ဤမမဟာတိပရိသတ်ဤကြီးကျယ်များပြားလှစွာသောပရိသတ်ကိုဒေဟိသတ္တရိသင်္ကဝုထုဟိသတ္တဟိဒေဟိသတုဟိသင်္ကဝုထုဟိဤလေးမျိုးကုန်သောသင်္ကဝုထုတို့ဖြင့်သင်္ကနာမိချင်းမြောက်၍နေပါသည်မြတ်စွာဘုရားတပိတော်မှာဒီမြတ်ပြတဲ့ပရိသတ်တွေရှိတယ် မြတ်စွာဘုရားရှင်ဟောကြားပြတာဆုံးဆုံးမှထားတဲ့သင်္ကဝုထုလေးပါးရှိပါတယ်ထိုသင်္ကဝုထုလေးပါးဖြင့်ဒီကြီးကျယ်များပြနေတဲ့ပရိသတ်တွေကိုတမိတော်ချီးမြှောက်ထားပါတယ်ဘုရားရှင်တို့ရဲ့အဆုံးအမပေါ့နော်နည်းသည့်ဖြစ်စဉ်များသည့်ဖြစ်စဉ်တကယ်တမ်းလိုက်နာပြုကျင်မယ်ဆိုရင်လိုက်နာပြုကျင်နေတဲ့ပုဂ္ဂိုလ်တွေမှာအကျိုးမရှိဘူးလားရှိတယ်အကျိုးရှိပုံလေးပဲနော်ဘယ်လိုလဲ ဟံဗန္တိယံသာနာမိအယံဒါနိနာသင်္ကေတဘောဓိတန္တာနိနာသင်္ကနာမိဗန္တိဘုဒ္ဓေနိဝံထုံးလင်တောက်ပါတော်မူပါပြီသောမြတ်စွာဘုရားအဟံဖျားတပိတော်သည်ယံအကျင့်ပုဂ္ဂိုလ်ကိုအယံဤပုဂ္ဂိုလ်သည်ကဒါနိနာပေကံလှူဒန်းခြင်းဒါနာတရားဖြင့်သင်္ကေတဘောဓိချင်းမြောက်ခြင်းဒါနာတရားဖြင့်သင်္ကနာမိချင်းမြောက်ပါ၏မြတ်စွာဘုရား ပုဂ္ဂိုလ်တယောက်ကိုကြည့်လိုက်တယ်ဒီပုဂ္ဂိုလ်ကိုငါကပေကံလှူဒန်းခြင်းဒါနာတရားဖြင့်ချီးမြှောက်တဲ့လေလို့တပည့်တော်သိခဲ့ရင်ထိုပုဂ္ဂိုလ်ကိုတပည့်တော်ကပေကံလှူဒန်းခြင်းဒါနာတရားဖြင့်ချီးမြှောက်ပါတယ်ချွေပေးလိုက်တယ်နော်ယံသောအောင်ချွေလိုက်တော့ယံမလာဘူးလားယံလာတယ်နော်အချွေယံပရိသတ်ဆိုတာကဒီပုံစံပဲဘာဖြစ်လို့သူကဒီဒါနနဲ့ချီးမြှောက်နေရလဲပရိသတ်တွေဘယ်လိုသဘောပေါက်ကြလဲ
ဘုဒ္ဓဘုရားဘုရားရှင်ရဲ့သာသနာတော်တွင်ကမွေးမြူခဲ့တဲ့ဒီပိကံစွန်ကြဲခြင်းဆိုတဲ့ဇာကဓာတ်ငွေကအလွန်လွန်ပါနေတယ်။ဒါကြောင့်ဒီပုဂ္ဂိုလ်တယောက်ကိုမြင်လိုက်တဲ့ဒီပုဂ္ဂိုလ်ကပိကံလှူဒန်းခြင်းဒါနတရားဖြင့်ငါချင်းမြောက်တဲ့နဲ့လို့သိခဲ့ရင်ဒီပုဂ္ဂိုလ်ကိုပေးဖို့ဝန်မလေးဘူး။အတင်းတော့ငါမပေးနိုင်ဘူး။ဒင်းတော့ငါမကြွေးနိုင်ဘူး။လက်ကဒီကောင်းနေငါအလှမလာပြီးတဝါကြီးစားတော့မယ့်အကောင်နေငါမကြွေးနိုင်ဘူး။ဒီလိုစိတ်ဓာတ်မျိုးရှိလား။မရှိဘူး။စားမဲ့ပုဂ္ဂိုလ်ကိုဝဝကျွေးပြီတယ်မကောင်းဘူးလားဟမ်တကယ်ကောင်းတာလားဟမ်ဒီဘုန်းကြီးကတော့ကောင်းစင်ကျင်ပါတယ်နော်စားမဲ့ပုဂ္ဂိုလ်ကဝဝကျွေးပြီတာဟာတသင်္ကတရားတစ်ခုပဲချီးမြှောက်ထားပဲမဟုတ်တော့လေကျွေးတယ်ဆိုတော့ဟန်ကြပါမလားဟမ်ဟိုပုဂ္ဂိုလ်ကလည်းသိကျင်တတ်ပါမလားမကျင်တတ်ဘူးဟုတ်တယ်မဟုတ်လားဒီတော့မဝတ်တော်လေးစားရတဲ့ပုဂ္ဂိုလ်ကလည်းသိမကြအောင်အာသူ့သူကလည်းကွာစားရတာဝါလည်းမဝတ်ပါဘူးကွာနည်းနည်းမဝတ်တော်ပဲကြွေးတယ်သူကလည်းမကောင်းတတ်တော့နည်းနည်းဟန်ဆောင်ပြီးစားခဲ့ရတယ်ဟောဒီလိုပြန်ပြောဦးမှာနော်ဒါကြောင့်ဘေကံလှူဒန်းခြင်းဖြင့်ချင်းမြောက်တဲ့ပုဂ္ဂိုလ်ကိုဝတ်အောင်ကိုသူကဘေကံလှူဒန်းပေးလိုက်တယ်ဘာဖြစ်လို့လဲဘေကံလှူဒန်းပေးဖို့ရန်အတွက်ပစ္စည်းဥစ္စာတွေကသူ့မှာပြည့်စုံနေတယ်ဘေကံလှူဒန်းနိုင်တဲ့စွန့်အင်နေတယ်လေပြည့်စုံနေတယ်ဒီစွန့်အင်လေးတွေပြည့်စုံတော့အောင်ကဘာတသိန်းနဲ့ခြေပြီးတော့ဗာရမီဖြစ်ခဲ့တယ်မွေးမြူခဲ့တယ်အလွန်ကောင်းတဲ့ဓာတ်ငွေတွေဖြစ်ပါတယ်နော်နောက်တစ်ခုယံဇာနာမိအယံပေယဝုဇေနတင်္ဂေတဘောတိတံပေယဝုဇေနတင်္ဂနာမိဗန္ဒီဘုဒ္ဓနေဝံထုံးလင်းတောက်ပါတော်မူပါပြီတော်မြတ်စွာဘုရားအယံဤပုဂ္ဂိုလ်တိကပေယဝုဇေနချစ်ဝယ်စကားကိုပြောကြားခြင်းဖြင့်တင်္ဂေတဘောချင်းမြောင်းတဲ့ချင်းမြောင်းထက်၏ဣတိဤသောသစေဇာနာမိအကယ်၍တပည့်တော်သိရှိခဲ့သည့်ဖြစ်အပ်တန်ထိုပုဂ္ဂိုလ်ကိုပယဝုဇိနရှစ်ဘွယ်စကားပြောကြားခြင်းဖြင့်သင်္ကနာမိချင်းမြောက်ပါ၏မြတ်စွာဘုရားပဆံကုန်သေးလားမကုန်ပါဘူးနော်ပုဂ္ဂိုလ်တည်းကသူကသူ့ကိုဒါနပြုတာလဲသူသိပြီးမလိုပါဘူးဘာဖြစ်လို့လဲသူကပြည့်စုံနေတယ်ဒီလိုပြည့်စုံနေတဲ့ပုဂ္ဂိုလ်သူတောင့်တနေတာကရှိခင်မြတ်တို့ဘုရားစကားလေးပြောကြတာကိုသူကတောင်းတတယ်။သာယာဘွဲနဝင်ချိုတဲ့စကားလေးပြောကြတာကိုသူကမျှော်လင့်တောင်းတတယ်နော်။တရဝတိုင်းတရဝတိုင်းဒီနှစ်သက်မြတ်တို့ဘုရားစကားဖြင့်ပြောကြတာကိုမနှိမ့်ချိုက်တဲ့ပုဂ္ဂိုလ်ဆိုတာကတော့အလွန်ရှားလိမ့်မယ်။တရဝတိုင်းတရဝတိုင်းကတောင်းတတတ်တဲ့သဘောရှိပါတယ်။တချင်ဥစဉ်တို့ဘုရားအလောင်းတော်ဆိုကြပါစို့။နွားလာဥဒ္ဓဘာကြီးဖြစ်တဲ့နွယ်လာဥဒ္ဓဘာဖြစ်တဲ့ဘုရားမှာမိမိရဲ့ပိုင်ရှင်ဖြစ်တဲ့ဘုံနာကြီးကိုဒီနေ့ပြောကြတယ်။ကဲဘုံနာလက်နစီဝံအပြစ်ပေါ့လေရှေ့တုန်းကလှဲကတော့တော်တော်ကြီးနေတဲ့ဒူပါတယ်။အဲဒီဝံအပြစ်တင်ထားတဲ့ဒီလက်နစီကိုငါနွားကြီးကတကောင်နဲ့ရုပ်နိုင်နေသွားလောင်းကြီးလွန်ဒန်ကစားခိုင်းဘုံနာကြီးကလည်းတကယ်တမ်းသွားပြီးလောင်းလိုက်တယ်။လောင်းလိုက်တဲ့အချိန်ကမှနွားကြီးကိုလှဲတက်ပြီးတော့ရုံးခိုင်းတဲ့အခါဘုံနာကြီးကနွားကိုချိုးချိုးတတ်တတ်မပြောပဲနဲ့နွားကိုငောင်းငန်းစေရင်ကြီးမုံပြီးတော့စကားပြောလိုက်တယ်နွားကလည်းဆန္ဒပြပြီးမယုံတော့ဘူးရှုံးသွားတယ်အဲဘုန်းသားကြီးလည်းမှိုင်းပြီးမှိုင်းလိုက်တဲ့အချိန်ကကျတော့နွားကြီးကတနည်းမေးတယ်ဘာဖြစ်လို့မှိုင်းလဲနင်ကချုံအောင်လုပ်တယ်ပစ္စည်းတွေရှုံးကုန်ပြီကဲဘာဖြစ်လို့နင်ကကိုချိုချိုတတ်တတ်မပြောရသလဲကျန်းကျန်တန်းတန်းစကားတွေကိုယုံပါတဲ့စကားတွေကိုငါဘာဖြစ်လို့ပြောရသလဲဒီတော့ပြည့်တတ်တယ်စဉ်းစားကြည့်တာနွားတောင်မှကျန်းကျန်းတန်းတန်းပြောတာကြိုက်သလားဟမ်ဟုတ်ကဲ့လားဟမ်နွားတောင်မှကျန်းကျန်းတန်းတန်းပြောတာမကြိုက်ဘူးဆိုရင်လူအချင်းချင်းကိုကျန်းကျန်းတန်းတန်းပြောတာသိမှာမလားအေးတတိထစကားလေးတခုအခုဓမ္မကြည့်အာလောကသတင်းတွေကများများသူမပြောပါဘူးဘုရားရှင်ဆုံးမတဲ့စကားလေးခုမဲ့သူလိုက်လာတာနော်ချစ်ဖွယ်စကားပြောကြရမယ့်ပုဂ္ဂိုလ်ကိုချစ်ဖွယ်စကားပြောကြပြီတယ်သိမြန်ပင်မှန်းသွားလားပတ်စံနေတော်များများကုံသွားလားမကုံပါဘူးဟုတ်တယ်မဟုတ်လားလွယ်လွယ်လေးနဲ့ကုသိုလ်ရနိုင်တဲ့တရားပတ်စံမကုံဘဲနဲ့ကုသိုလ်ရနိုင်တဲ့တရားမိမိတို့ရဲ့စိတ်ဓာတ်ကလေးကိုမိမိတို့ပြုလင်ပြောင်းလဲပေးဖို့လိုတယ်အချင်းချင်းမြင်လိုက်တဲ့အဲ့ကုသိုလ်တရားတွေတို့ပါလာနိုင်တယ်အိုးဒီကောင်မကတော့နှုတ်ကလည်းကြမ်းမပြီးပါးစပ်ကလည်းပြစ်တော့ပြစ်တော့နဲ့ဘာမှလည်းမသိဘူးအမှန်ကတ်ချင်တဲ့လူရှိပါမလားမရှိဘူးဒါတတိထားကြနော်ကဲဒီတော့နွားကြီးကအဲ့ဒါနဲ့နောက်ထပ်တစ်ခါပြန်ပြောတယ်ကဲဒီတစ်ခါလောင်းကြီးလဲဆယ်စီလားအစီ20လားဘုန်းကြီးတော်မိတ်တွေပါနော်ကဲအဲ့ဒီလဲရင်ကိုငါနွားကြီးကတကောင်နဲ့အကုန်ယုံနိုင်တယ်သွားလောင်းကြီး
ဟိုနှစ်စီးတော့တော့မယုံနိုင်တော့ဒီဆယ်စီးဆယ်နှစ်စီးကြတယ်ယုံနိုင်မှာမဟုတ်ဘူးဆိုပြီးတော့ပုံသားတွေကလောင်းကြတော့အကြည့်ကြီးအဲ့ဒီခါကျတော့မှငါသားကြီးဘာညာချော့ပြီးတော့ယုံခဲလိုက်တယ်တကယ်လည်းအကုန်လုံးယုံပလိုက်တယ်နိုင်သွားတယ်ဟုတ်တယ်မဟုတ်လားဒါကြောင့်တိရစ္ဆာန်နေတော့မှရှင်းပွေတော်စကားကိုပြောကြရင်နှစ်သက်သေးတယ်လူသားအချင်းချင်းသုံးဖို့သာသနာတော်မှာဝင်ရောက်ပြီးရှင်ဖြစ်နေတဲ့ပုဂ္ဂိုလ်တွေဖြစ်ပါလေသင်္ချေသားတို့တထွေသည်ငါပြည့်ရှင်သာသနာတော်အတွက်မှတုံးတဲ့သူဘာကြောင့်ရှင်းဖွယ်စကားကိုမပြောကြဘဲရှင်းနိုင်ရမလဲဆိုပြီးတော့မြတ်စွာဘုရားကယဟန်ဒီကိုဆုံးမထားတဲ့ဝတ္ထုလေးပါနော်အဲဒါကြောင့်ဘုရားရှင်ရဲ့သာသနာတော်တွေမှအခုလိုဝင်ရောက်ပြီးနေထိုင်တဲ့ပုဂ္ဂိုလ်တွေဟာတုံးတဲ့သူရှင်းခင်မြတ်လို့ဘုရားချိုးသားတဲ့စကားလေးတွေဖြင့်ပြောကြတတ်ဖို့မလိုဘူးလားလိုရတယ်ခုဒီနေရာမှာအာလဝကသတင်းတွေကနေပြီးတော့ပုဂ္ဂိုလ်တယောက်ကိုတွေ့လိုက်တဲ့အချိန်ခါမှာချစ်ဖွယ်စကားဖြင့်ပြောကြသင့်တယ်လို့သိခဲ့ရင်ထိုပုဂ္ဂိုလ်ကိုချစ်ဖွယ်သောစကားဖြင့်ပြောကြပေးတယ်။ဒါကချီးမြှောက်ခြင်းတစ်မျိုးပဲနော်။အကိုတန်းတဲ့ပုဂ္ဂိုလ်ကိုအကိုအမတ်တန်းတဲ့ပုဂ္ဂိုလ်ကိုအမတ်ညမတန်းတဲ့ပုဂ္ဂိုလ်ကိုညမသမီးတန်းတဲ့ပုဂ္ဂိုလ်သမီးသားတန်းတဲ့ပုဂ္ဂိုလ်သားစသည်ဖြင့်ဒီလိုခေါ်သုံးဆွဲပြီးတော့ချိုးသားတဲ့စကားလေးတွေပြောကြတတ်တာပဲ။လေ့ကျင့်ရင်မရနိုင်ဘူးလား။ရနိုင်ပါလေ။သိခက်ခဲသလား။မခက်ခဲပါဘူး။ဘုန်းကြီးကတော့မွေးတခုရအောင်ပညာသင်ရတယ်ဒီတဲ့ပို့ပြီးတော့အများကြီးထက်လိမ့်မယ်လို့ထင်တယ်ပတ်စံလည်းအများကြီးကုန်မှာပဲခုဒီလက်ကျင်ခန်းလေးကပတ်စံလည်းမကုန်ပါဘူးဘွဲ့ရတဲ့လောက်လည်းပင်မမလားမပင်မမဟုတ်ဘူးနော်နောက်တစ်ခုနံပါတ်3ကတင်ပြလျှောက်ထားတယ်ယန္တနာမိအယအဋ္ဌသရိယာယတင်္ဂေတဗောဓိတံအဋ္ဌသရိယာယတင်္ဂနာမိဗန္တိဘုန်းတော်နေဝထွန်းလင်းတော့ပါတော်မူပါပေတော်မြတ်စွာဘုရားယံအကျင့်ပုဂ္ဂိုလ်ကိုအဟံဖျားတပြီတော်သည်ဇာနာမိသိရှိပါ၏ဘယ်လိုသိလဲအယံဤပုဂ္ဂိုလ်ကိုအဋ္ဌသရိယာယအကျိုးစီပွားရှိတဲ့လုံငတ်ရတ္တနဲ့ရွေးဆောင်ပေးခြင်းဖြင့်သင်္ကေတဘောချင်းမြောင်းတဲ့ချင်းမြောင်းထက်၏ဣတိဤသောစေဇာနာမိအကယ်၍သိရှိခဲ့သည့်ဖြစ်ရာတန်ထိုပုဂ္ဂိုလ်ကိုအဋ္ဌသရိယာယထိုပုဂ္ဂိုလ်၏အကျိုးတရားကိုဆောင်ရွက်ပေးခြင်းဖြင့်ဝပတိပါဖြင့်သင်္ကနာမိချင်းမြောင်း၍နေပါ၏ပုဂ္ဂိုလ်တယောက်ကြတော့သူကိုဘေးကမ်းနေတယ်လဲသူကသိမကြိုက်ဘူးသိမလို့ပါဘူးသူ့မှာပြည့်စုံနေတယ်ချစ်ခင်ဝေယမြတ်တို့ဝေယစကားတွေနဲ့လာပြီးတွတ်တွတ်ပြောနေတယ်လေသူကသိမကြိုက်ဘူးသူကဘာကြိုက်တယ်လဲသူရဲ့အကျိုးစီးပွားရှိတဲ့လုပ်ငန်းရပ်တွေကိုလိုက်ပြီးရွတ်ဆောင်ပေးတာသူကသဘောကျတယ်သူ့မှာအခက်ခဲရှိပြီးဒါရေးရှိမယ်နားရေးရှိမယ်အဲ့ဒီလိုကိစ္စအဝဝတွေမှာဝင်ရောက်ပြီးတော့ကိုကြီးဆောင်ရွက်ပေးတာမျိုးကိုသူကသဘောကျအဲ့ဒီလိုပုဂ္ဂိုလ်ကတပြီတော့ကိုတိုင်းကသူ့ရဲ့တာရေးနားရေးအစရှိတဲ့လုပ်ငန်းကိစ္စရအဝဝတွေမှာကိုယ်ဒီလက်ရောက်စိတ်ပါလက်ပါဖြင့်လိုက်ပြီးရွတ်ဆောင်ပေးပါတယ်ဒါလည်းသိပြီးတော့ခင်းရင်လားမခင်းရင်လားတရင်သူမောချင်းချင်းတော်ဝရီတူနဲ့တူသန္တရာခင်းချင်းလီကိတ်မှာတူဦးကိုတူကာယကံမေတ္တာဝစီကံမေတ္တာမနောကံပိတ္တဖြင့်ဆက်ဆံတဲ့အပိုင်းဒီမှာဒီဟာကာယကံမေတ္တာနဲ့ဆက်ဆံခြင်းပဲနော်ကဲနောက်တစ်ခုယံဇာနာမိအယံတမနာထာတာယသင်္ကေတဖို့တိတံတမနာထာတာယသင်္ကနာမိမန္တိဘုန်းတော်နေဝထွန်းလင်းတော့ပါတော်မူပါပေသောမြတ်စွာဘုရားအဟံဘုရားတပည့်တော်သည်ယံအကျင့်ပုဂ္ဂိုလ်ကိုဇာနာမိသိရှိပါ၏ဘယ်လိုသိလဲအယံဤပုဂ္ဂိုလ်သည်ကတမနာထာတာယဓာတုဆက်ဆံခြင်းဖြင့်သင်္ကေတဘောချင်းမြောင်းတင်ချင်းမြောင်းထက်ဤတိဤသို့စေဇာနာမိအကရွေသိရှိခဲ့သည်ဖြင့်အဓာထုကဲ့သို့သောပုဂ္ဂိုလ်ကိုတမနာထာတာယဓာတုဆက်ဆံခြင်းဖြင့်သင်္ကနာမိချင်းမြောင်းပါ၏ပုဂ္ဂိုလ်တယောက်တွေ့လိုက်တယ်ဒီပုဂ္ဂိုလ်ကြတော့သူ့ကိုတဏှာပေးတယ်လေသူကသိမလို့ဘူးရှင်းပွဲစကားတွေပြောကြနေတယ်လည်းမလို့ဘူးအကျိုးစီးပွားတွေကိုလိုက်ပြီးတော့ရွေးဆောင်ပေးနေတာလည်းသူ့မှာမလို့ဘူးသူ့မှာဆောင်ရွက်ပေးမဲ့ပုဂ္ဂိုလ်တွေကသိများတယ်ဒါပေမဲ့လည်းသူနဲ့ဆက်ဆံတဲ့အပိုင်းမှာဒန်းတူရည်တူဆက်ဆံမှာအတူစားမှာအတူသွားမှာအတူလမ်းမှာအတူထိုင်းမှာအတူနေမှာသဘောကျအစဉ်တိုင်းခွဲခြားပြီးတော့ဆက်ဆံမယ်ဆိုရင်ဒီပုဂ္ဂိုလ်ကမနှိမ့်ချိုက်ဘူးအဲ့တော့အစင်တန်းခွေးကြတာနည်းနည်းစမ်းစစ်ကြည့်သမှာနော်ဘုန်းကြီးကနေနေတော့ကပေါ့လေလွန်ခဲ့တဲ့နှစ်ပေါင်း30ကျော်လောက်ကဥရွှေနာဆိုတဲ့ဂွင်းကြီးတစ်ပါးရှိတယ်သူကဥရွှေနာလို့ခေါ်ရကတော့သူနာကမကြလို့ပါသူနဲ့တော့စကားပြောရင်တော့သူအနိုင်အမြဲရတယ်သူကလည်းဘုန်းကြီးတစ်ခါပြောဘူးတဲ့ကိုရောရေးတဲ့တပည့်တော်ဘလူနဲ့စကားပြောပြောအမြဲတမ်းအနိုင်ရတယ်ဘာဖြစ်လို့လဲတပည့်တော်သူများပြောတာမကြဘူးတဲ့ကိုပြောချင်တာပြောလိုက်တာပဲအဲ့ဒီဥွှေနာကြီးကဘုန်းကြီးကိုစကားလေးတခုပြောတယ်သူကဘာပြောလဲအလကားဘကိုရောချီတုတ်ကြီးထန်းတမ်းပြီးတန်တရာလဲနေကြတာပါတဲ့မဟုတ်ဘူးလားဟမ်ဟုတ်တယ်သူကြည့်လိုက်တဲ့ချီတုတ်ကြီးနဲ့ကိုကြည့်လဲချီတုတ်ကြီးနဲ့ပါဒုနဲ့တုံဓမ္မတူပါဘူးမတူပါဘူးမတန်ပါဘူးလို့ပြောပုံရအကြောင်းရှိကြသလားမရှိပါဘူးဒ
ရှိလုံးကြီးထမ်းပြီးသန္တရာကျင်လီနေတဲ့ပုဂ္ဂိုလ်ရဲ့အချင်းချင်းတုံးတဲ့တို့မတူဘူးမတန်ဘူးမဆက်ဆံနိုင်ဘူးဆိုတဲ့ဘဝင်မြင့်နေတဲ့စိတ်ထားကဘုရားဆရာရှိတော်အဲ့ဒီရတနာကောင်းတို့နှိမ့်ချိုက်တဲ့စိတ်ထားမျိုးဟုတ်လားမဟုတ်ဘူးနော်ဒန်းတူဆက်ဆံမှတချို့ပုဂ္ဂိုလ်ကနှိမ့်ချိုက်ကြတယ်ဒန်းတူဆက်ဆံမှနှိမ့်ချိုက်တဲ့ပုဂ္ဂိုလ်ကဒန်းတူထပ်ပြီးတော့ဆက
Hadaga, Cheta Hadaga, Dadu, Dadu, Gongbizwa, Gongbizwa, Piercing at Dadu Kore, Papilule. Mimi, Soma, Tade, a Soma, Dekugo. Diniamoro Benacule, Leguba. Think me, Miala. Be that it, Miala. Miababu. Any Legugo, you did the linen, line up, you did it at Piercing at Dadu Mokola. Conide, Piercing, Dadu, Kore, Solosino. ထိုလုံငယ်ရသည့်အကျိုးရှိတဲ့လုံငယ်ရလားအကျိုးမရှိတဲ့လုံငယ်ရဖြစ်ပါတယ်နော်ဒါကြောင့်အကျိုးရှိတဲ့လုံငယ်ရဘုရားရှင်တို့သာဓုခေါ်တဲ့လုံငယ်ရမျိုးကိုမိမိတို့ဘက်ကလည်းပြုလို့နိုင်ဖို့မလိုဘူးလားလိုအပ်တယ်ဒါကြောင့်ဟာတကချင်းသာဟာတကသာဓုသာဓုကောင်းလေးစွာကောင်းလေးစွာဟာတကချင်းသာဟာတကဒီတရားတင်သည့် ဤကြည်ကြမြင်များလှစွာသောပရိသတ်ကိုတင်ငယ်တုံးချီးမြှောက်ခြင်းငှာယောနီတင်သောအကြောင်းပါပေသည်ကုသတိပရိသတ်ကိုချီးမြှောက်တဲ့သင်္ကဝုထုတရား၄ပါးဖြင့်ချီးမြှောက်တဲ့ဆိုတာကတင့်တင့်လျှောက်ပတ်နေတဲ့အကြောင်းသာဖြစ်တယ်ယေဤကိစီဟာတကအတိတမတ္တနမဟာတိပရိသတ်တင်ငယ်သောတပ္ပတိအိမေဝါသတုဟိသင်္ကဝုထုဤမတ္တပရိသတ်တင်ငယ်သောဟာတကချေသဟာတကအတိတမတ္တနအတိတ်လွန်လေပြီသောအချိန်ကာလက မဟာတိန်ပရိသံကြီးကျယ်မြင့်မြတ်တဲ့ပရိသတ်ကိုယေဟိကေစီခတ်တင်ကုန်သောသူတို့သည်ကတင်ငယ်သောချင်းမြောက်ခဲ့ကြလေကုန်ပြီ။တပ္ပိတေထိုခတ်တင်ကုန်သောပရိသတ်ကိုချင်းမြောက်ခဲ့ကြကုန်သောပုဂ္ဂိုလ်တို့သည်ကဣမေဝါဣမေဟေဝါသတုဟိသင်္ကဝုထုဣသင်္ကဝုထုတရား၄ပါးတို့ဖြင့်သာလျှင်မဟာတိန်ပရိသံကြီးကျယ်မြင့်မြတ်တဲ့ပရိသတ်ကိုတင်ငယ်သောချင်းမြောက်ခဲ့ကြလေကုန်ပြီ။ဟောအတိတ်လွန်လ
ဟထဝကဟထကအာလဝကအမိယနေတဲ့ဒီဥပဒကဒေကမင်းသားလေးပေါ့နော်ဒီမင်းသားကိုမြတ်စွာဘုရားကဆက်ပြီးတော့တရားနဲ့လျောင်းကြီးတဲ့စကားတွေဟောပြီးတယ်ပရာတိလသုတ္တဇာကပညာဟိရိဥဒ္ဒဘခေါ်ဆိုအပ်တဲ့သရောကဥဇ္ဇာခုနှစ်ပါးတို့ဖြင့်ပြည့်စုံလာအောင်တရားတွေကိုထင်ရှားပြတော်မူတဲ့တရားကျင့်သုံးရန်ဆောက်တည်စေတယ်တရားကျင့်သုံးပုံရအတွက်ဉာဏ်တွေကိုထက်မြက်စေတယ်တရားကျင့်သုံးရအတွက်ဉာဏ်တွေကိုရှင်လန်းတက်ကြနေတယ်အဲ့ဒီအခါမှာတရားနာပြီးတော့ဟထကအာလဝကသတင်းတွေကလည်းနေရာမထပ်ပြီးမြတ်စွာဘုရားရုပ်သေးစွာရှိခိုးတယ်လက်ရရဲ့လှက်လှယ်ပြီးတော့မှထွက်ခွာသွားတယ်အထံခောဘဂဝါအစီရပင်ကံတေဟထကေအာလဝကေဘေကုအမန္တေတိအထခောတို့ခဏိဟထကေအာလဝကေဟထကအာလဝကမင်းသားတိအစီရပကံတေဖဲခွာသွား၍မကြမီအချိန်ကာလတွင်း၌ဘဂဝါဘုန်းတော်၆ပါးတခင်ဘုရားရှင်သည်ဘေကုရန်တို့ကိုအမန္တေတိမိန်ကြတော်မူ၏ဟထကအာလဝကတရင်တိလေထွက်ခွာတော်ပြီမကြမီအချိန်ကာလအတွင်းမှာဘုရားရှင်ကရန်တွေကိုအမိရှိတယ်ဘယ်လိုလဲအထဟိဘိခဝေဣစရိယေဟိအဘုဒေဟိဓမေဟိတမနာကတဟထကအာလဝကဓာရေထဘိခဝေခြေတယံတို့အထဟိရှိပါကုံသောဣစရိယေဟိလက်ဖြည့်တည်း၍အံချိခြင်းခံထိုက်ကုံသောအဘုဒေဟိမဖြစ်စဖို့အူအသည့်ဖြစ်ကြကုံသောဓမေဟိအထဟိဓမေဟိရှင်မျိုးကုံသောတရားတို့နှင့်သမဏဂတံဟထကအာလဝကဟထကအာလဝကကိုသမဏဂတံပြည့်စုံဤဟု၍ဒါရိဋ္ဌမှတ်ယူကြပေကုန်လောရှင်သာယံတို့ဟထကအာလဝကတရင်ဒီကိုအံဩဝေကုန်နေတဲ့အင်္ဂါ၈ပါးတို့နှင့်ပြည့်စုံနေတဲ့တရင်ဒီလို့သင်္ချေတတို့မှတ်သားကြပါဘယ်လိုလဲကတမေဟိအထဟိတတောဘိကွေဟထကောအာလဝကောတိလဝဘိကွေဟထကောအာလဝကောဟိရိမဘိကဝေဟထကောအလဝကောဥဒ္ဒပိဘိကဝေဟထကောအလဝကောဘုသူတောဘိကဝေဟထကောအလဝကောဇာကဝဘိကဝေဟထကောအလဝကောပညာဝဘိကဝေဟထကောအလဝကောအဘိဇောဘိကဝေဟထကောအလဝကောဘိကဝေခြေတယံတို့ဟထကောအလဝကောဟထကအလဝကတိတတောတရာတရားနှင့်ပြည့်စုံ၏ဘိကဝေခြေတယံတို့အထကောအလဝကောဟထကအလဝကတိသီလဝကိုခြင်းသီလနှင့်လည်းပြည့်စုံ၏ဘိကဝေခြေတယံတို့ဟထကောဟထကအာလဝကဟထကောအာလဝကောဟထကအာလဝကတိဟိရိမရှေချင်းဟိရိတရားနှင့်လည်းပြည့်စုံ၏ဘိကဝေခြေတယံတို့ဟထကောအာလဝကောဟထကအာလဝကတိဩတပိမကောင်းမှုအကုသိုလ်တရားဒုစရိုက်တို့တရားတို့မှကြောက်လန္တသောဩတပတရားနှင့်လည်းပြည့်စုံ၏ဘိကဝေခြေတယံတို့ဟထကောအာလဝကောဟထကအာလဝကတိဘုသူတော်ဘုသူတာတရားနှင့်လည်းပြည့်စုံ၏ဘိကဝေခြေတယံတို့ဟထကောအာလဝကောဟထကအာလဝကတိသာကဝပိကံစွန့်ကြဲခြင်းသာကတရားနှင့်လည်းပြည့်စုံ၏ဘိကဝေခြေတယံတို့ဟထကောအာလဝကောဟထကအာလဝကတိပညာဝဝိပါဒနာပညာမပညာနှင့်လည်းပြည့်စုံ၏ဘိကဝေခြေတယံတို့ဟထကောအာလဝကောဟထကအာလဝကတိအဘိဇောအလိုနေခြင်းအဘိဇာဂုဏ်နှင့်လည်းပြည့်စုံပါပေ၏ရှင်သာယံတို့ဟထကအာလဝကဟာတရာတိလသုတ္တဇာကပညာဟိရိဥဒ္ဒဘခေါ်ဆိုအပ်တဲ့တရောကဥဇ္ဇခုနှစ်ပါးနှင့်လည်းပြည့်စုံတယ်အလိုနေခြင်းအပိစ္ဆဂုဏ်နှင့်လည်းပြည့်စုံတယ်အလိုနေခြင်းအပိစ္ဆဂုဏ်ဆိုတာကတချိန်မှာဘုရားရှင်ကယဟန်တော်တို့ကိုဟထကအာလဝကဟာတရာတိလသုတ္တဇာကပညာဟိရိဥဒ္ဒဘခေါ်ဆိုအပ်တဲ့တရောကဥဇ္ဇခုနှစ်ပါးနှင့်အံ့ဘွယ်ခုနှစ်ပါးနှင့်ပြည့်စုံနေတဲ့ပုဂ္ဂိုလ်ပဲလို့ဒီလိုအမိန့်ရှိတယ်အဲ့ဒီအချိန်ကမှယဟန်တော်တစ်ပါးကဟထကအာလဝကတရင်တိအိမ်တို့ကြွတယ်ကြွတယ်ဆိုတော့ကသူကနေ့ချင်းသံဃာတော်တွေကိုဆွမ်းဖြင့်ပြုစုလုပ်ကျွေးနေပါတယ်အလှည့်ကြတဲ့ယဟန်တော်တစ်ပါးသံဃာ900ခန့်ရှိတယ်နဲ့တူတယ်နော်အဲ့ဒီအလှည့်ကြနေတဲ့သံဃာထဲမှာပါနေတဲ့ယဟန်တော်တစ်ပါးကနေပြီးတော့ဒကာကြီးမှာအံ့ဩဝေကောင်းတဲ့တရားခုနှစ်ပါးနဲ့ပြည့်စုံတယ်လို့တော့မြတ်စွာဘုရားအမိန့်ရှိတယ်အဲ့ဒီတရားတွေကဘာဒီပါလဲလို့မေးမေးလိုက်တဲ့အချိန်ကမှအရှင်ဘုရားဒီတရားစကားကိုဟောတဲ့အချိန်ကမှအနမဝုတ်ပြုစင်ကြယ်ကိုဝုတ်နေတဲ့လူအကြောင်းပုဂ္ဂိုလ်များရှိပါသလားတယောက်တလေများရှိပါသလားလို့အမေးတကားယဟန်တော်တက်တက်ပဲရှိတယ်လူအကြောင်းဝုတ်ပြုစင်ကြယ်ကိုဝုတ်နေတဲ့ပုဂ္ဂိုလ်တွေမရှိပါဘူးလို့အမေးရှိတော့တပည့်တော်ဝန်တာပါတယ်ဘုရားဆိုပြီးတော့သူကဒီလိုပြန်လျှောက်ထားတယ်ဘာဖြစ်လို့လဲသူ့မှာရှိနေတဲ့ကောင်းနေတဲ့ဂုဏ်တွေကိုသူတို့ဘာသိမှသိပြီးတော့ဆိုတယ်ထင်ပေါ်ခြင်းနဲ့စိတ်ထားနည်းနည်းမှမရှိဘူးအဲ့ဒီထင်ပေါ်ခြင်းနဲ့စိတ်ဓာတ်မရှိတာကဒီနေရာမှာတော့အဓိကမအပိစ္ဆဖြစ်ပါတယ်မိမိရရှိထားတဲ့တရားဒုတိယမြတ်တရားမြတ်တွေနဲ့ပတ်သက်ပြီးတော့ဘယ်တရားဒုတိယမြတ်ကိုဒီသရောကောင်းတွေရရှိနေတယ်ဆိုတာကိုသရောဘာတိသိမှာကိုအလွန်
ရှင်းလို့တယ်အဲ့ဒီအပိစ္ဆအကုန်နဲ့ပြည့်စုံတယ်ပေါင်းလိုက်တော့သူ့မှာအံ့ဩပွေတရားဘယ်နှမျိုးရှိလဲရှင်းမျိုးဒီတော့ဒီနေရာမှာတရားတရားခုနကပြောခဲ့ပြီးပြီနော်တရားတရားထင်ရှားရှိယုံနဲ့မကဘူးသူကကိုကျင့်သီလလည်းပြည့်စုံတယ်ဘယ်သီလအဋ္ဌိသူကပြည့်စုံတယ်လဲသူရဲ့ကိုကျင့်သီလက7ဘတ်သီလမြဲပါတယ်နော်အနာဂံတရောကောင်းတို့က7ဘတ်သီလမြဲတယ်ရွှေငွေကိုဘယ်တော့မှကင်တွယ်မှုသုံးသပ်မှုခံယူမှုမရှိဘူးနော်ဇေဘသီလမြဲတယ်ကိုကျင့်သီလသိကောင်းတယ်နောက်တစ်ခုမကောင်းမှုအကုသိုလ်တရားဒုစရိုက်တရားတွေကိုသူကရှက်တယ်မကောင်းမှုအကုသိုလ်တရားဒုစရိုက်တရားတွေမှကြောက်တယ်